ရခိုင်မှာစစ်ကောင်စီတပ်နဲ့ရခိုင်တပ်တော် AA တို့တကြောပြန်တိုက်ပွဲအပြင်းထန်ဖြစ်ပွားနေလို့ဘင်္ဂလားမြန်မာနေဆက်ကုန်သွယ်ရေးဟာလုံးဝရပ်တန့်သွားပြီလို့ကုန်သွယ်ရေးကနေတဆင့်သိရပါဗျ။နိုဝင်ဘာလ23ရက်နေ့ကရသေတောင်မောင်တော်ပေါတော်နဲ့မင်းပြမြို့နယ်တွေမှာစစ်ကောင်စီတပ်နဲ့ရခိုင်တပ်တော် AA တို့တိုက်ပွဲတွေစတင်ဖြစ်ပွားခဲ့ပြီးတဲ့နောက်အခုလိုကုန်သွယ်မှုတွေရပ်တန့်သွားတာလို့မောင်တော်ဒေသခံစစ်ကောင်စီတယောက်ကပြောပါတယ်လမ်းအလုံးကိုပိတ်လိုက်တဲ့အတွက်ကြောင့်ဖြစ်ပြီးကုန်သွယ်စိတ်ကန်းကနေဘင်္ဂလားဒေ့ရှ်နိုင်ငံတက္ကနစိတ်ကန်းတို့အလားတရှိနှောင်းမှုတွေရှိနေတယ်လို့ပြောဆိုကြပါတယ်။နောက်ထပ်တင်ပုံမှုတွေမရှိသလိုဒီကနေ့ရဲ့နောက်ဆုံးရရှိထားတဲ့ရခိုင်တရေတွေကိုတင်ဆက်ပေးကြပါမယ်။ဆက်လက်ပြီးတော့ပြည်တွင်းနဲ့နိုင်ငံတကာတရေတွေကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်ရှင်။